အားလုံးပဲမင်္ဂလာပါ Fitness 95 YouTube channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးထဲမှာတော့ AutoCAD Basic Commands တွေက Move, Copy, Delete, Basic Selection Method နဲ့ String Command တို့အကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်နောက်ထပ်ဒီလိုဗီဒီယိုလေးတွေထပ်တင်ပေးသွားမှာဖြစ်တဲ့အတွက်ကြောင့် channel လေးကို subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကဲစလိုက်ရအောင်ကျွန်တော်တို့ဒီနေ့ modifying tool လေးတွေအကြောင်းပြောလိုက်ရအောင်နော် modifying tool ဆိုတာကဒီ modify panel ထဲမှာရှိတဲ့အားလေးပါနော်ဒီမှာ move copy နောက်က rotate trim ပါနော်နောက်က fillet တို့နောက်ကဒီ fillet ရဲ့အထက်က chamfer တို့ဒါတွေကအရင်အရေးပါတဲ့အသုံးဝင်တဲ့tools လေးတွေပေါ့နော်အဲ့တော့ကျွန်တော်အရင်ဆုံး move tool ကိုသွားမယ်နော် move tool ကကျွန်တော်အရင်ဆုံး line လေးတစ်ကြောင်းဆွဲလိုက်ရအောင် okay move tool ကိုတုံးကြည့်ရင်ဒီကcommand ကိုယူလဲရတယ်ဒါမှမဟုတ် enter ဒါဆိုရင်လည်း move command ရတယ်နော်အဲ့မှာသူက object ကိုအရင် select မှတ်တယ်နော် select object ဆို object နောက်မှာသူ s ပါတယ်ဆိုတာကအများကြီး select မှတ်လို့ရတယ်နော်ဒီတစ်ခုလည်းမဟုတ်ဘူးဆွဲထားတဲ့များအဲဒီတော်တော်များများကို select မှတ်ပြီးတော့မှ move လုပ်လိုက်ရတယ်နော်အဲ့တော့ select object ဆိုပြီးသွားပြီဒါပေမဲ့သူက select object မှာပဲသူကရှိသေးတယ်အဲ့ command ကဒီမှာပဲရှိသေးတယ်ကျွန်တော်တို့ AutoCAD မှာဗာထပ်လုပ်ပေးရတယ်ဆိုတော့ enter ခောက်ပေးရတယ်နော်အဲ့ enter ခောက်လိုက်တော့မှသူကနောက်ထပ်ဒီထပ်ပေးတာပါနော်ဘာလုပ်ရမလဲဆိုတော့command တစ်ခုထပ်ပေးတယ်အဲသူက base point ကိုပြခိုင်းတာနော်အဲဒါ base point ပြခိုင်းတယ်ဆိုတော့ကျွန်တော်တို့အလိုရွှေ့ခြင်းလဲပုံမှာမူတည်တယ်ကျွန်တော်ကတော့ base point ပြပြီးရွှေ့တယ်ဆိုတာဒီအကြောင်းရင်းတစ်ခုပဲရှိတယ်ကျွန်တော်တို့ဒီကနေကင်ပြီးတော့တနေရာမှာပြန်ချရင်ဒီကနေပဲပြန်ချခြင်းကျွန်တော်က base point ကင်တယ်အဲ့လိုမှမဟုတ်ဘူးကိုကဒီကောင်းကိုညာဘက်ကို100ဒါမှမဟုတ်ဘယ်ဘက်ကို100ကိုအဲ့လိုမျိုးပဲရွှေ့ခြင်းတာဘာမှဟိုတိကျကျမရှိဘူးဆိုရင်ကျွန်တော်ကတော့ကြိုက်တဲ့နေရာမှာကလစ်ထောက်တယ်ပြီးတော့ရင်ဒါလိုက်ရှင်ပြတယ်နော်ဒါရှင်ပြပြီးတော့မှကျွန်တော်တို့ကခဏရိုက်ကမယ်ဥပမာထားပါတော့ကျွန်တော်10လောက်ရိုက်လိုက်မယ်နော်ဒါဆိုရင်ဒီမှာတစ်လောက်ရွေ့သွားတယ်ဆိုတော့ကျွန်တော်တို့အတိအကျကင်နေကြရမလို့ base point လေးပါတယ်နော်အဲ့တော့ကျွန်တော်ပြန်ပြမယ် enter select object enter ပြီးရင် first click ဒါလိုက်ရှင်ပြပြီးတော့ရင် second click လိုက်ရင်လည်းရတယ်ဒါပေမဲ့ကျွန်တော်အခုရွှေ့ချင်တာက10ရွှေ့ချင်တာဆိုတဲ့အတွက်ကြောင့်10ရိုက်မယ် enter ဒါကပထမတစ်နည်းပေါ့နော်အဲကျွန်တော်ဒါကို freehand ရွှေ့တာလို့ခေါ်တယ်နောက်တစ်ခါ line တစ် line ကျွန်တော်ထပ်ဆွဲထားလိုက်မယ်နော်အဲ့တော့ဒီ line ကိုကျွန်တော်ဒီ line ရဲ့ center ကိုရွှေ့ခြင်းတယ်အဲဒီလိုမျိုးဆိုရင်တော့ကျွန်တော်တို့ base point ကင်ရတော့မှာပေါ့နော်အဲ့တော့ enter select object enter နော်ဒီ base point ကနေကင်ပြီးတော့အဲ့ဒီနေရာကိုဘယ်မှာချခြင်းတာလဲဆိုတော့ line ရဲ့ center ကိုချခြင်းတာဒီလိုမျိုးဆိုရင်တော့ကျွန်တော်တို့က base point လေးနဲ့ကင်ပြရတယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ပြန်ပြမယ် enter select object enter ဒီကအပေါ် point ကိုကင်လိုက်မယ်နော်အပေါ် point ကိုဒီကောင်းရဲ့ center မှာထားခြင်းတာဒီလိုမျိုးပြလိုက်ဒါဆိုရင် move command ဒီလိုမျိုးတော့နော်အဲ့တော့အခုကျွန်တော်ဒီမှာဒီက UCS လို့ခေါ်တယ်နော်ဒီကောင်ကကျွန်တော်ဆွဲသမျှနောက်ကိုလိုက်ပါနေအဲ့တော့ကျွန်တော်ဒီ UCS လေးကိုဒီထောင်လေးမှာပဲအမြဲတမ်းထားခြင်းတယ်ဆိုရင်ကျွန်တော်က UCS icon ဆိုပြီးရိုက်လိုက်မယ်နော် enter ပြီးတော့ no origin ဆိုတာလေးကိုရွေးပြလိုက်နော်ဒါဆိုရင်တို့ကျွန်တော်တို့နောက်ကိုလိုက်မှာမဟုတ်တော့အဲ့ထောင်လေးမှာပဲအမြဲတမ်းကတ်နေတယ်နော်ဒါဆိုရင် move command တွေမှာကျွန်တော်နှစ်ခုပြောပြီးသွားပြီ free hand ရွှေ့တာရယ်နောက်တစ်ခါဒီ base point ကိုင်းပြီးရွှေ့တာနော်အဲ့တော့ enter ဒီနှစ်ခုစလုံးကိုရွှေ့ခြင်းတခါတည်းနှစ်ခုစလုံးကို select မှတ်လို့ရတယ်ပြီးတော့ enter ဒီတိုင်းရွှေ့ခြင်းတိုင်းရွှေ့တယ် free hand ဆိုရင်ကျွန်တော်တို့ direction တော့ပြဖို့လိုတာပေါ့နော် direction ပြပြီးတော့မှကျွန်တော်တို့ရွှေ့လို့ရမယ်အဲ့တော့အပေါ် direction ပြမယ် file လာပြီးတော့လိုက်ဒါက move commandနောက်တစ်ခုကကျွန်တော် copy command ကိုပြောပြမယ် copy command move command နဲ့ချွတ်ဆွတ်တူတယ်ပေါ့နော်ဒါပေမဲ့သူကကြတော့ copy ဆိုတဲ့အတိုင်းပဲပွားသွားတာပေါ့အဲ့တော့ကျွန်တော် co enter ပေါ့နော် select object ကျွန်တော်နှစ်ခုစလုံးပေါ့နော်သူကဒီမှာ select object ဆိုပြီးပြအဲ့နှစ်ခုစလုံးကို select မှတ်မယ်ပြီးတော့သူထပ်ပြီး instruction မပေးတဲ့အတွက်ကြောင့်ကျွန်တော် enter ကိုနှိပ်လိုက်မယ်ပြီးတော့ရင်ကျွန်တော်သူကလည်းအဲ့လိုပဲ base point ကိုပြန်ခိုင်းရနော်ကျွန်တော်ကဒီကညာဘက်ကို20ရွှေ့မှာပေါ့နော်ကျွန်တော်ဒီတိုင်းပဲ point ကိုင်းပြီးတော့ပဲရွှေ့လိုက်တယ်နော်အဲ့တော့သူကကြတော့အတိအကျရွှေ့တာမဟုတ်သူလည်း free hand copy ပွားတာပဲเนาะတကယ်လို့ကိုကအတိအကျ copy ပွားခြင်းလဲဆိုရင်ဒီလိုမျိုး select object enter ဒီကကြတော့ကျွန်တော်ကဒီကောင်လေးကိုဒီ point လေးကနေကင်ပြီးတော့ဒီ center မှာချမယ်ဒီလိုမျိုးဆိုရင်တော့ကျွန်တော် base point ကိုပြပေးရမှာပေါ့เนาะဒီလို comment ထွက်ခြင်းကြတော့ escape နှိပ်ပေးလိုက်ပေါ့เนาะ escape နှိပ်လိုက်ရင် comment ထွက်သွားလိမ့်မယ်ဆိုတော့သူက move နဲ့
အကုန်ချွတ်ဆွတ်ပဲပေါ့နော်သူကcopy ပွားသွားတာပဲကွာသွားလိမ့်မယ်ဒီတခါကျွန်တော် delete command ကိုပြမယ်နော် delete command ဒီကနေယူလဲရတယ်ဒါမှမဟုတ်အခုအရင်ဆုံး select မှတ်ပြီးတော့မှkeyboard က delete ကိုနှိပ်ရင်လည်းရတယ်နော်ကျွန်တော်ဒီ patch လေးကို select မှတ်လိုက်မယ်ပြီးရင် delete နှိပ်လိုက်မယ်ဒါ delete နော်ရိုးရိုးလေးပဲတော့ delete ကဒီကနေကိုင်လဲရတယ်နော်နောက်တစ်ခုကကျွန်တော်ဒီမှာရှင်းပြချင်တာ selection method ပေါ့နော် AutoCAD မှာ selection method ကတော်တော်များများရှိတယ်အဲ့ဒီနေရာမှာကျွန်တော် basic selection method ကလေးတွေပြပေးမယ်အဲ့တော့ပထမတနည်းကြတော့ pick click ပေါ့နော် pick ကောက်လိုက်တာ pick ကောက်ပြီးတော့ selection ပေးတာအဲ့လိုမျိုးအခုကျွန်တော်ပြတယ်လို့ပါတစ်ချက်ချင်းစီ left click လေး right click ပေးတာကို select ပေးခြင်းနဲ့item ပေါ်မှာပေါ့နော်အဲ့တော့ကျွန်တော်ကအခု pick click နဲ့ကောက်ပြရဒီလိုမျိုးကောက်တာပါနော်နောက်တစ်ခါကျွန်တော်က pick click မှာမှကျွန်တော်အခုပထမတစ်ချက်ဒီမှာဒုတိယတစ်ချက်နှစ်ခုကောက်ပြီးသွားအဲ့မှာကျွန်တော်တစ်ခုကိုမလိုချင်တော့ဘူးဆိုရင်ကြတော့ပြန်ပြီးတော့ remove လုပ်မှာ selection remove လုပ်တာဒီရှစ်ကိုဖိထားပြီးတော့ပြန်ပြီးတော့ခုန select မှတ်ထားတယ်မလိုချင်တဲ့ဟာကိုထပ်ပြီးတော့ click တစ်ချက်ချပေးတာဒါဆိုရင်remove selection ဒါက shift နဲ့တွဲသုံးတာဘယ်လိုထပ်လိုချင်သေးရင်ကြတော့သူ့မှာကထပ်ပြီး click ရုံပဲဘာမှနှိပ်စရာမလိုဘူးเนาะအဲ့တော့ဒီမှာကျွန်တော်ထပ် click တယ်ထပ် click တယ်ထပ် click တယ်เนาะအဲ့တော့ AutoCAD မှာကပထမ click ဒုတိယ click ဒါတောက်လျှောက်ထပ်ပြီးတော့သူက selection ကိုပေါင်းပြီးသွားတာเนาะအဲ့ဒီမှာကျွန်တော်ကမလိုချင်တဲ့ selection ကိုပြန်ဖြုတ်ချင်ရင်ကြတော့ shift ကိုဖိထားပြီးတော့နောက်တစ်ချက်ထပ်နှိပ်ပေးလိုက်ရင်သူက remove selection လုပ်ပေးသွားတာเนาะဒါက pick click ရဲ့ selection လုပ်နည်းပေါ့เนาะအဲ့ဒါကကျွန်တော်တို့မှာ crossing window ဆိုတာရှိတယ် crossing window ဆိုတာကဒီလိုမျိုးညာဘက်အောက်ကနေဘယ်ဘက်အပေါ်ကိုလှန်ပြီးတော့ဆွဲလိုက်တာသူ့ရဲ့ပုံစံကအစိမ်းရောင်အကွက်ကလေးလည်းပေါ်မယ်ပြီးတော့ line က dash line လေးပါလိမ့်မယ်เนาะ boundary line က dash line လေးအဲ့လိုအခြေအနေမျိုးမှာဆိုရင်သူက window crossing နည်းအရဆိုရင်ကျွန်တော်တို့က selection ပေးခြင်းနဲ့အရာဝတ္ထုကိုကျွန်တော်တို့ကထိယုံလေးထိလိုက်တာနဲ့ selection ပါသွားလိမ့်မယ်เนาะအဲ့ကျွန်တော်ပြန်ပြရမယ်ကျွန်တော် crossing ဆိုရင်ညာဘက်အောက်ကနေဘယ်ဘက်အပေါ်ကိုလှန်ဆွဲတယ်အဲ့ဒီမှာကျွန်တော်တို့ရဲ့ boundary လေးက dash line ရောင်လေးကအစိမ်းရောင်လေးเนาะအဲ့လိုပုံစံမျိုးဆိုရင်ကျွန်တော်တို့ဒီ object ကိုထိယုံလေးနဲ့တယ်သူက select ကောက်ပေးရเนาะဒီမှာထိယုံလေးနဲ့တယ် select ကောက်ပေးရကျွန်တော်အကုန်လုံးကိုဒီလို select မှတ်စရာမလိုเนาะကျွန်တော်ဒီ line လေးကို select မှတ်ခြင်းဒီလိုခေါင်းလေးသေးလေးထိတိုင်းနဲ့သူက select မှတ်ပေးတယ်ဒါက crossing method ပေါ့เนาะ window crossing လို့ခေါ်တယ်နောက်တစ်ခါ window method ကကျွန်တော်တို့ဒီကနေဘယ်ဘက်အပေါ်ကနေညာဘက်အောင်ပေါ့เนาะအဲ့တော့သူကဘယ်ဘက်ကနေညာဘက်ကိုဆွဲတာအဲ့တော့သူ့ရဲ့ boundary line ကကြတော့ solid line ဖြစ်သွားတယ်အဲ့ဒါကဒီအထဲမှာအယောင်ချဲထားတာအပြာလေးဖြစ်သွားတယ်เนาะအဲ့တော့သူနဲ့ select မှတ်မယ်ဆိုရင်တော့ကျွန်တော်တို့ကobject တွေကိုထိယုံမဲ့ထိလို့မရတော့ဘူးเนาะသူကအကုန်လုံး select ပါအောင်ပေးနိုင်မှာအဲ့တော့ဒီ line ရဲ့အစအဆုံးဆိုရင်ဒီ point ကနေဒီ point အထိအစအဆုံးအဲ့တော့အဲ့ဒါကို select မှတ်ခြင်း window နည်းနဲ့ select မှတ်ခြင်းအဲ့နှစ်ခုစလုံးကိုအစအဆုံးကိုခြုံမိအောင်select မှတ်ပေးမှရမယ်เนาะအဲ့ဒါလိုမျိုးပေါ့เนาะအခုဆိုရင်ဒီ line တစ်ခုလုံးကိုခြုံမိတယ်အဲ့တော့ဒီ line ကို select မှတ်ခြင်းလည်းအဲ့လိုပဲ line တစ်ခုလုံးကိုခြုံမိအောင် select မှတ်မှရမယ်နော်အဲ့တော့ crossing ကကြတော့ထိယုံနဲ့ select မှတ်လို့ရတယ် window ကကြတော့သူကတစ်ခုလုံးပါမှ select မှတ်ပေးတာအဲ့တော့ window နဲ့သုံးတဲ့အချိန်တွေလည်းအများကြီးရှိတာပါเนาะဥပမာကျွန်တော်ဒီ line လေးကို select မှတ်ခြင်းတယ်နော်အဲ့တော့ကျွန်တော်ဒီကနေဒီလိုမျိုးကောက်လိုက်ရင်ကြတော့ကျန်တဲ့ဟာတွေကအကုန်ပါမှာနော်အဲ့လိုအခြေအနေမျိုးမှာကျွန်တော်တို့ဒီနားကနေဒီလို select ကောက်ရင်လည်းရတယ်ဒါမှမဟုတ် window နဲ့ဒီလိုမျိုး select ကောက်လိုက်ရင်လည်းရတယ်နော်အဲ့ကျွန်တော်နောက်တစ်ခုထပ်ပြမယ်အဲ့ကျွန်တော် rectangle လေးတွေစီပြီးဆွဲလိုက်မယ်ဒီပါမှာဒီလိုမျိုးပေါ့နော်အဲ့ဒီမှာအဲ့လိုမျိုးတွေဖြစ်လာပြီကျွန်တော်တို့ select မှတ်တာဒီ pick လေးရမယ်နောက်တစ်ခါအထက်ကဟာလေးလေးလေးကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ဒီလိုလာပြီးတော့ zoom ဝင်ပြီးတော့ဒီလိုမျိုး select win crossing method နဲ့ select ပေးလိုက်ရတယ်ပေါ့နော်အဲ့ဒါခုကကြတော့ဒီကနေပြီးတော့ window နည်းနဲ့ select ပေးလိုက်ရင်လည်းရတယ်เนาะအဲ့တော့သူ့တစ်ခုလုံးကိုပဲခြုံအောင် select ပေးလိုက်တာနော်အဲ့ကျွန်တော်ဒီကနေပြီးတော့ဒီမှာအခုလိုမျိုး select ပေးလိုက်တယ်ဆိုရင်အကုန်လုံးကိုခြုံမိတာဒီrectangle 3ခုမှာလေအထက်ကတစ်ခုလေးကိုပဲအကုန်လုံးခြုံမိတာနော်အဲ့တော့အပြင်နှစ်ခုကိုကျွန်တော်တို့ select မှတ်မိမှာမဟုတ်ဘူးနောက်တစ်ခါဒီလိုမျိုးခြုံလိုက်ရင်ကြတော့အထက်အသေးဆုံးနှစ်ခုကိုပဲ select မှတ်မိနေမယ်နော်အဲ့ဒါဒီwindow method ရယ် crossing method ရယ်နော်ဒါဆိုရင် selection method ကဒီလောက်ဆိုအဆင်ပြေပါပြီနော်အဲ့ကျွန်တော်နောက်ဆုံးတစ်ခုပြောချင်တာကကျွန်တော်train ကိုပြောချင်တယ်နော် train အကြောင်းလေးပြောပြမယ်အဲ့ဒါဆိုတော့ train ကကြတော့ကျွန်တော်အရင်ဆုံး reference line ရေးဆွဲလိုက်မယ်ဒီလိုမျိုးပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်ဒီအပိုင်းလေးပဲဖြတ်ချင်တယ်အပေါ်ပိုင်းလေးပေါ့နော်အပေါ်ပိုင်းလေးဖြတ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ dr ကိုယူလိုက်ရင်ရပြီအဲ့တော့ dr command နော် dr enter ဆိုလည်းရတယ်ဒီကယူလည်းရတယ် dr enter
ပြီးတော့ရင်သူ့မှာ command 2မျိုးရှိရအောင်နော် tr enter enter လည်းရှိတယ် tr enter တစ်ချက်နဲ့လည်းရှိတယ်အဲ့တော့အရင်ဆုံးကျွန်တော်က tr enter enter ကိုပြမယ်နော်အဲ့တော့ tr enter 2ချက်ခောက်တယ်နော် enter မဟုတ်လဲဆိုရင်ပါ2ချက်ခောက်လည်းရတယ်အဲ့တော့အဲ့လိုမျိုးဆိုရင်သူကဘာလုပ်ပေးမှလဲဆိုတော့ကျွန်တော် click တဲ့အပိုင်းလေးပေါ့နော်ကျွန်တော်တို့ဒီမှာဆိုရင် cross ဖြစ်သွားပြီ cross ဖြစ်သွားရင်သူကအပိုင်းကဘယ်နှပိုင်းကွဲသွားလဲဆိုတော့1 2 3 4အဲ့ဒီပိုင်းချင်းစီကိုကျွန်တော်တို့ဖြတ်လို့ရတယ်နော်ဒီဘက်တစ်ပိုင်းကိုဖြတ်လိုက်တယ်ဒါဆိုရင်အဲ့ဘက်တစ်ပိုင်းကဒါပေမဲ့ဒီဘက်တစ်ပိုင်းကိုထပ်ဖြတ်လို့ရတာဆိုမရတော့ဘူးသူ့မှာထပ်ပြီးတော့သူ့ကို cross လုပ်ထားတာမရှိဘူးဒါဒီ line တစ်ကြောင်း segment တစ်ကြောင်းတီးတီးကိုဖြစ်နေတယ်နော်ဒီကောင်ကြားတော့ဒီနားမှာသူ့ကို cross လုပ်ထားတယ်နော်အဲ့ဒါကြောင့်ကျွန်တော်ဒီဘက်တစ်ပိုင်းကိုလည်းဖြတ်လို့ရတယ်ဒီဘက်တစ်ပိုင်းကိုကြိုက်တဲ့တစ်ပိုင်းဖြတ်လို့ရတယ် tr enter enter ဒါဆိုရင်ကျွန်တော်ဒီဘက်တစ်ပိုင်းဖြတ်လို့ရတယ်ဒီလိုမျိုးဖြတ်လို့ရတယ်နော်နောက်တစ်ခါကျွန်တော်ဒီဘက်မှာအဲ့တော့ဒီထဲမှာကျွန်တော်ဒီတစ် line လုံးဖြတ်ချင်တာမဟုတ်ဘူးဒီအသေးလေးပဲဖြတ်ချင်တာဒီအတွင်းပိုင်းလေးပဲเนาะအဲ့ဒါဆိုရင်ဘယ်လိုဖြတ်လို့ရလဲဆိုတော့ tr enter enter နှစ်ချက်နဲ့ဒီမှာဆိုရင်ဒီလိုဖြတ်လိုက်လို့ရတယ်เนาะ click ပေးလိုက်ရမယ် left click တစ်ချက်နှိပ်ပေးလိုက်ရင်ရတယ်เนาะအဲ့တော့ဒီမှာဆိုရင်လည်းအဲ့လိုပဲဒီအတွင်းပိုင်းဖြတ်ချင်တယ်ဆိုရင်အဲ့လိုမျိုးနှစ်ချက်ဖြတ်မယ်သူကဒီလိုမျိုး cross လုပ်လိုက်ပြီဆိုရင်သူကဒီ line တစ်ကြောင်းမှာဒီလို line နှစ်ကြောင်းက cross လုပ်လိုက်တဲ့ဖြစ်တဲ့ကြောင့်အပိုင်းက3ပိုင်းကွဲသွားတယ်เนาะဒီမှာ1နဲ့3ဒီ line ဆိုလည်းအဲ့လိုပဲဒီကောင်ကသူ့ကိုပိုင်းထားတယ်เนาะဒီကောင်လည်းပိုင်းထားရောအဲ့တော့1နဲ့3 4ပိုင်းဖြစ်သွားတယ်အဲ့လိုမျိုးပိုင်းထားတဲ့ဟာတွေဆိုရင်ကျွန်တော် tr enter enter နှစ်ချက်နဲ့ကျွန်တော်တို့ click ပေးလိုက်ရင်ဘယ်လိုမျိုးတွေပြတ်ကုန်ပါနော်အဲ့တော့နောက်တစ်ခါ tr enter ဆိုတဲ့ command ကကြတော့သူက boundary ပေးလိုက်တာနော် boundary ပေးလိုက်တာဥပမာထားပါတော့ကျွန်တော်တို့ဒီ line ကိုဒီ line နှစ်ခုကဖြတ်ထားတယ်နော်အဲ့တော့ကျွန်တော်တို့ဖြတ်ချင်တာဒီအပြင်ဘက်တွေအကုန်ဖြတ်ချင်တာလားမဟုတ်အတွင်းပိုင်းတစ်ခုပဲဖြတ်ချင်တာလားဒီလိုမျိုးရွေးပြီးတော့ဖြတ်တာအဲ့တော့ tr enter ဆိုပြီးကျွန်တော်က boundary နှစ်ခုသတ်မှတ်ပေးလိုက်တယ်ဒီနှစ်ခုရဲ့ကြားဒီကောင်ကိုပဲဖြတ်မှာဆိုပြီးအဲ့လိုမျိုးသတ်မှတ်ပေးလိုက်တာနော်ဒါက boundary လေးသတ်မှတ်ပေးလိုက်တာအဲ့တော့အဲ့ဒါကိုနောက်ကျွန်တော်တစ်ခုဥပမာပြပေးမယ် rectangle လေးဆွဲလိုက်မယ်ပြီးရင် line လေးတွေဆွဲလိုက်မယ်ကျွန်တော်အဲ့လိုပဲသူဆိုရင်လည်းအဲ့လိုပဲဒီမှာဒီ line တွေပေါ့နော်ဒီ line တွေအကုန်လုံးကျွန်တော်ကဒီအတွင်းပိုင်းမှာပဲခြံနေတာအပြင်ဘက်တွေမလို့ကျွန်တော်ဘယ်လိုလုပ်ရလဲ tr enter enter ဆိုရင်တစ်ချက်ချင်းစီ like ကလေးလည်းရတယ်ဒီလိုမျိုးပေးလိုက်လည်းရတယ်နော်အဲ့တော့ဒါက tr enter enter ကိုတောင်းတာအဲ့လိုမှမဟုတ်ဘူးကျွန်တော်က boundary ပေးလိုက်မယ်နော် boundary ပေးမယ်ဆိုတာကဒီကောင်နဲ့ပတ်သက်ပြီးတော့boundary ပေးလိုက်မှာ rectangle လေးနဲ့အပြင်ပိုင်းတွေအကုန်ပြတ်ဆိုရင် tr enter ဆိုပြီးတော့ကျွန်တော် boundary အရင်ကောက်ပေးလိုက်မယ် enter ပြီးသွားရင်ဒီလိုမျိုး live ဖြတ်ရင်လည်းရတယ်နော်ဒါက tr command ရော trim command နှစ်ခုသုံးနည်းပေါ့နော်